နေ့မှာကျမအနေနဲ့မိတ်ဆွေရဲ့အသက်တာမှာလိုအပ်နေတဲ့ breakthrough တွေမိတ်ဆွေရဲ့အသက်တာထဲမှာထိုးဖောက်မှုတွေရဖို့ရန်အတွက် breakthrough တွေအဲ့ဒီ breakthrough တွေကိုဘယ်လိုရနိုင်မလဲဆိုတဲ့အရာနီလန်းကိုဒီနေ့မှာပေးသွားချင်တာဖြစ်တယ်ထိုးဖောက်မှုအတွက်လိုအပ်တဲ့လက်မှတ်ဖခင်ကျမတို့ကိုနှုတ်ကပတ်တော်ထဲမှာပြုတ်ပြပြီးသားဖြစ်တယ်ဒါပေမဲ့ကျမတို့ကတိဖို့လိုအပ်တယ်နောက်တစ်ခွတိပြီးရင်လည်းလက်တွေသုံးဖို့ရန်အတွက်လိုအပ်တယ် hallelujah အဲ့တော့ဒီနေ့မှာမိတ်ဆွေကိုဖခင်ကနှုတ်ကပတ်တော်အဖင်စကားပြောมาဖြစ်တယ်အာမင်ဖခင်ကကျမတို့ရဲ့အသက်တာထဲမှာချီးမွမ်းခြင်းဆိုတဲ့လက်နက်ကိုပေးထားတယ်အဲ့ဒီလက်နက်ကမြို့ရိုးတွေမြို့ပြတွေကိုဖြိုဖျက်နိုင်တယ်ယောရှုနဲ့သူ့ရဲ့အဖွဲ့တွေကတရက်မှာယေရီခိုဆိုတဲ့မြို့ကြီးကိုသွားတဲ့အခါယေရီခိုမြို့ရိုးကြီးကအယံမမြင့်မာလုံးနဲ့အယံမကြီးမြင့်လုံးနဲ့အဲ့ဒီအတွက်လူတွေကမဖြိုချနိုင်ဘူးဘလို့နီးနေမှအဲ့ဒီမြို့ရိုးကိုမကြော်နိုင်ဘူးလို့လူအနေနဲ့မြင်စရာအကြောင်းရှင်ဒါပေမဲ့ဖခင်ကပြောတယ်အဲ့ဒီမြို့ကိုခုနှစ်ပတ်ပတ်ပါခုနှစ်ရက်မြောက်တဲ့နေ့မှာခုနှစ်ပတ်ပတ်ပြီးရင်ကြွေးကြော်ပါလို့ဖခင်ကပြောတယ် hallelujah hallelujah အဲ့လိုမျိုးသူတို့ကြွေးကြော်တဲ့အခါမှာအိုးစရာကောင်းနေအဲ့ဒီမြို့ရိုးကြီးကပြိုကျသွားတယ်ဒါနဲ့ဒီနေရာမှာဘာကိုမြင်ရသလဲဆိုတော့ကြွေးကြော်ခြင်းဟာဖရားသခင်ရဲ့လက်နက်တစ်ခုဖြစ်တယ်ဆိုတာကျမတို့မြင်ရချီးမွမ်းခြင်းဟာဖရားသခင်ထံကနေလာတဲ့လက်နက်တစ်ခုဖြစ်တယ်ဟာလေလုယအဲ့တော့ဒီနေ့မှလည်းမိတ်ဆွေရဲ့အသက်တာတွေမှာဖရားသခင်က breakthrough ပေးခြင်းနဲ့ breakthrough တွေသင်အသက်တာတွေမှာလိုအပ်နေတယ်သင်မိသားစုတွေမှာလိုအပ်နေတယ်သင်နိုင်ငံမှာလိုအပ်နေတယ်ကျမကတော့ breakthrough ကိုစိတ်ဝင်စားတယ်ဘာလို့လဲဆိုတော့ကျမတို့နိုင်ငံ breakthrough အကြီးမားစွာလိုအပ်နေတာဖြစ်တယ်ကျမတို့မလေးရှားနိုင်ငံမှာလည်းကြီးမားစွာလိုအပ်နေတယ်မလေးရှားမှာလုံမရသေးတဲ့သူတွေ breakthrough တွေလိုအပ်နေတယ်အာမင်ပြီးတော့ဒီနိုင်ငံထဲမှာလည်းပြန်လည်ပြီး covid-19 ကြောင့်မလို့ပိတ်ဆို့ထားတဲ့အရာတွေလည်း breakthrough တွေလိုအပ်နေတယ်ကျမတို့မြန်မာနိုင်ငံကြီးကြီးမားစွာ breakthrough လိုအပ်နေတယ်ဒီနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေတွေbreakthrough လို့အပ်နေတယ်အဲ့တော့ جماعه ဒီနေရာကိုလာတာအပျော်လာပြီးတရားဟောတာမဟုတ်ပါဘူးမိတ်ဆွေလည်းအပျော်လာပြီးနားထောင်တာမဟုတ်ဘူးလို့ جماعه ယုံကြည်တယ်အာမင်ဘေးနားမှာတငယ်ချင်းရှိတယ်ဆိုရင်ပြောလိုက်ပါဦးငါအပျော်လာပြီးနားထောင်တာမဟုတ်ဘူးလို့ပြောလိုက်ပါအာမင်အပျော်လာပြီးနားထောင်တာမဟုတ်ဒါကြောင့်မလို့မိတ်ဆွေအားပေးခြင်းနဲ့နားထောင်တဲ့အရာကိုလက်တွေ့လို့ရအောင်အာမင်ဒီနေ့မှာဖခင်ကမိတ်ဆွေကိုချီးမွမ်းစေခြင်းနဲ့ချီးမွမ်းခြင်းကိုလက်တွေ့လို့ဖို့လိုအပ်တယ် hallelujah အဲ့တော့ جماعه နဲ့အတူခဏလောက်ဖခင်ရဲ့နာမတော်အတူတကွချီးမွမ်းရဖခင်ရှင်ကောင်းမြတ်တယ်လို့ချီးမွမ်းဖခင်ရဲ့ကြီးမြတ်ခြင်းကိုချီးမွမ်းဖခင်ရဲ့နာမကိုချီးမွမ်းရခဏလောက်အချိန်ပေးပြီးတော့ချီးမွမ်းရတင့်ရဲ့အခြေအနေတွေ atmosphere တင့်ရဲ့လေထုကိုတင့်ချီးမွမ်းခြင်းနဲ့ပြောင်းလဲပြလိုက်ပါ hallelujah thank you jesus โอ้ဖခင်ကိုကိုရောကိုယေရှုတင်တယ်โอ้ကိုရောကြီးမြတ်တဲ့ဖခင်ဖြစ်ပါတယ်ကိုရောဟာဘုန်းကြီးတဲ့ဖခင်ဖြစ်ပါတယ်ကိုရောဟာလောက်ပါတဲ့ဖခင်ဖြစ်ပါတယ်ကိုရောဟာအံ့ဩဖွယ်ရဖခင်ဖြစ်တယ်ကျွန်ုပ်ရဲ့ကြောက်ဆောင်ဖြစ်တယ်ကျွန်ုပ်ရဲ့ခွန်အားဖြစ်တယ်ကျွန်ုပ်ရဲ့လမ်းခရီးကျွန်ုပ်ရဲ့ခွန်အားကျွန်ုပ်ရဲ့နှလုံးသားရဲ့မြစ်တာကိုရောပဲဖြစ်ပါတယ်ကျွန်ုပ်ရဲ့အသက်တာဟာကိုရောရှိလို့လုံခြုံတယ်ကျွန်ုပ်ရဲ့အသက်တာကကိုရောလမ်းပြလို့လမ်းကိုတွေ့နိုင်တာဖြစ်တယ်ကျွန်ုပ်ရဲ့အသက်တာထဲမှာကိုရောကနမိတ်လက္ခဏာကိုပြုတ်ပေးတဲ့ဖခါမဖြစ်နိုင်တဲ့အရာတွေကိုဖြစ်စေတဲ့ဖခါ hallelujah ကိုရောဟာကြီးမြတ်တဲ့ဖခါကိုရောဟာဘုန်းကြီးတဲ့ဖခါကိုရောရဲ့လက်ယုံတော်ကအိုးအေဂိုတို့စစ်သားတွေအားလုံးကိုကိုရောဟာဖေရှားနိုင်တယ်လို့ပဲခဏချင်းတွင်းမှာပဲလေရေထဲမှာကိုရောဟာလဲချတယ်လို့ပဲဒီနေ့အံ့ဩဖွယ်ရအရာတွေကိုနမိတ်လက္ခဏာနဲ့ပြုတ်နိုင်တဲ့ဖခါဖြစ်တယ်ကိုရောရဲ့အထင်းမှာမဖြစ်နိုင်ဘူးဆိုတာမရှိဘူးကိုရောရဲ့အထင်းမှာမတက်နိုင်ဘူးဆိုတာမရှိဘူးကိုရောရဲ့အထင်းမှာအိုးကိုရောဟာအရာအားလုံးဖြစ်နိုင်တဲ့ဖခါဖြစ်ပါတယ် hallelujah hallelujah ကိုရောကိုတမီးတို့ချီးမွမ်းနေယေရှုနာမနဲ့ကောင်းချီးပေးပါတယ်ဖာအာမင် hallelujah အာမင်မိတ်ဆွေမိတ်ဆွေချီးမွမ်းခြင်းကမိတ်ဆွေရဲ့ atmosphere ဆိုရဲလေတို့ကိုပြောင်းလဲစေအာမင်အဲ့တော့ကျမရဲ့အသက်တာထဲမှာခက်ခဲတဲ့အခြေအနေကျမကြုံရတဲ့အခါကျမရဲ့အသက်တာထဲမှာစိုးရိမ်စရာအခြေအနေနဲ့ကျမကြုံရတဲ့အခါမှာကျမဘာလုပ်လဲဆိုဖခါကိုချီးမွမ်းတယ်မိတ်ဆွေယုံနိုင်မှာတော့မဟုတ်အချို့လူတွေကပြောမယ်ဆရာမအဲ့လိုအချိန်မှာဘလို့လို့ချီးမွမ်းနိုင်ပါလဲအစဉ်ပြေတဲ့အချိန်မှာတော့ကခုံပြီးချီးမွမ်းရတာတိတ်လွဲတာပေါ့ခက်ခဲကြုံတဲ့အခါမှာဘလို့ချီးမွမ်းရတာမိတ်ဆွေခက်ခဲကြုံတဲ့အခါပို့ပြီးတော့ချီးမွမ်းတယ်ဘာလို့လဲဆိုတော့အဲ့ဒီအချိန်ဟာတင့်ရဲ့ atmosphere ဖြစ်တဲ့တင့်ရဲ့လေထုကိုပြောင်းလဲရမယ့်အချိန်ဖြစ်တယ်။အာမင်ဒီလိုပြောထားတဲ့ Psalm 145အငယ်1နှစ်မှာကျွန်ုပ်ဤအရှင်ဘုရင်ကျွန်ုပ်ဤဖျားသခင်ကိုရောကိုချီးမြှောက်ပါမည်။ကဘာအဆက်ဆက်နာမတော်ကိုကောင်းချီးပေးပါမည်။ကိုရောကိုနေ့တိုင်းအစဉ်ကောင်းချီးပေးပါမည်။နာမတော်ကိုကဘာအဆက်ဆက်ချီးမွမ်းပါမည်။သာရဖျားသည်အလွန်မြင့်မြတ်၍အလွန်ချီးမွမ်းပွေဖြစ်တော်မူ၏။ကြီးမြတ်တော်မူခြင်းကိုစိတ်၍မကုန်နိုင်အာမင်
ဖျားသခင်ကိုကဘာအဆက်ဆက်ချီးမွမ်းရမယ်ကဘာအဆက်ဆက်နာမတော်ကိုကောင်းချီးပေးရမယ်ဟာလေလုယာဖျားကိုချီးမွမ်းတဲ့အရာကအစဉ်ပြေတဲ့အချိန်ပဲမဟုတ်ဘူးအစဉ်အမြဲပြောပါဦးကျွန်မလည်းအတူအစဉ်အမြဲနေ့တိုင်းအချိန်တိုင်းအာမင်နေ့တိုင်းအစဉ်ကောင်းချီးပေးပါမည်ဆာလန်စရာလို့ပြောတယ်ဖျားကိုသူအချိန်တိုင်းမှာချီးမွမ်းမယ်လို့ဆုံးဖြတ်တယ်ကျမတို့လေကျမတို့အချိန်တိုင်းချီးမွမ်းဖို့လိုတယ်။ဘာကြောင့်လဲဆိုတော့ချီးမွမ်းခြင်းကဝိညာဉ်တိုက်ပွဲအတွက်လက်နက်ဖြစ်တယ်။ချီးမွမ်းခြင်းကမိတ်ဆွေဖခင်တစ်ခင်ကိုမသင်ပေးနေတာမဟုတ်။ဟုတ်တယ်ပထမဦးဆုံးကျမတို့ရဲ့ focus ကတော့ဖခင်ကိုကျမတို့ချီးမွမ်းခြင်းပေးနေတာဖြစ်တယ်။ဒါပေမဲ့နောက်တဲ့တစ်ခုကဘာလဲဆိုတော့သင်ချီးမွမ်းတဲ့အခါမှာသင်ရန်သူတွေကလည်းတစ်ဖက်မှာရှုံးနေစေတယ်။ hallelujah အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုသင်ချီးမွမ်းတဲ့အခါမှာသင်ရဲ့အသက်တာထဲမှာ breakthrough တွေရဖို့ဖြစ်လာတယ်။သင်ရန်သူတွေကိုဖခင်ကစုံးမဖို့ရန်အတွက်ဖြစ်လာတယ်။အဲဒါကြောင့်ကျမတို့အချိန်တိုင်းမှာချီးမွမ်းသင့်တာအထူးသဖြင့်အခုလိုအချိန်တွေမျိုးမှာအချို့ကပြောမှာဆရာမရယ်တနေ့တနေ့ Facebook ကြည့်လို့ရှိရင်ကောင်းတဲ့သတင်းနဲ့မကောင်းတဲ့သတင်းမကြားနေရဘလို့ချီးမွမ်းနိုင်မလဲအဲ့ဒီအချိန်မှာပို့ပြီးတော့ချီးမွမ်းသင့်တယ် hallelujah အချို့ကချီးမွမ်းနေစတဲ့ဝိညာဉ်ရေးရအရင်ဝိညာဉ်ရေးရမဆန်ပါနဲ့အခုလိုအချိန်မျိုးမှာဝိညာဉ်ရေးရဆန်ပြီးတော့တိုက်ရမှာမဟုတ်ဘူးเนาะငါတို့အခြားနည်းလမ်းနဲ့လည်းတိုက်ဖို့လိုတယ် okay ကျွန်မယုံကြည်တယ်ကျွန်မတို့လူသားရဲ့တက်နိုင်တဲ့စွန့်အားတွေနဲ့လည်းအခုချိန်မှာเนาะကျမတို့မြန်မာနိုင်ငံအတွက်နီးလမျိုးစုံနဲ့ကျမတို့ပါဝင်နေကြတယ်ပါဝင်ဖို့လည်းလိုအပ်ပါတယ်ပြီးခဲ့တဲ့ပတ်ကလည်းကျမပြောတယ်ကျမတို့ကနိုင်ငံနှစ်နိုင်ငံရဲ့နိုင်ငံသားတွေဖြစ်တယ်နိုင်ငံသားတာဝန်ကြီးဖို့ရန်အတွက်တော့ကျမတို့လှုပ်ဆောင်စရာရှိရလုပ်ရမယ်ဟုတ်လားဒါပေမဲ့တစ်ဖက်ကနေပြီးတော့လည်းကျမတို့သိဖို့လိုတယ်ကျမတို့ဟာလောကသားပဲမဟုတ်ကျမတို့ကကောင်းကင်သားဖြစ်တယ်ကျမတို့မှာဖခင်ပေးထားတဲ့အခွင့်အာဏာရှိတယ်အဲ့ဒီအခွင့်အာဏာကဘာလဲဆိုတော့ဝိညာဉ်လေထုတွေကိုကျမတို့ဟာပြောင်းလဲစေနိုင်တယ်အာမင်ကျမတို့ရဲ့အနှုတ်ကနေထွက်လိုက်တဲ့စကားတွေကအသက်သေးခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်ကျမတို့နှုတ်ကနေထွက်လိုက်တဲ့ချီးမွမ်းခြင်းအတန်ကလေထုတွေကိုပြောင်းလဲစေတယ်ရန်သူတွေအပေါ်မှာဆုံးမခြင်းတွေရောက်ရှိလာစေတယ်ဒါကြောင့်မို့ကျမတို့ပို့ပြီးတော့ဒီအချိန်မှာချီးမွမ်းသင့်တာဖြစ်တယ်ဟာလေလုယာပြောပါဦးပို့ပြီးတော့ချီးမွမ်းရမယ်ဒီအချိန်မှာနေ့တိုင်းမှာကျမတို့ချီးမွမ်းရမယ်ချီးမွမ်းခြင်းအပြင်အခြေအနေတွေဟာပြောင်းလဲလာလိမ့်မယ်အဲ့တော့ချီးမွမ်းခြင်းကဝိညာဉ်တိုက်ပွဲဖြစ်တယ်ဝိညာဉ်တိုက်ပွဲလို့ကျမပြောတဲ့အခါမှာဘာကြောင့်မလို့ကျမပြောနိုင်တယ်လဲဆိုတော့ကျမတို့ကျမ်းစာထဲမှာကြည်ကြည်တဲ့အခါမှာဖခင်သခင်ကဝိညာဉ်တိုက်ပွဲဝင်ဖို့ရန်အတွက်ဣသရေလ12နှစ်မှာဖခင်ကယူရအနွေကိုရွေးကောက်တယ်ဆိုတော့ကျမတို့မြင်ရတယ်အဲယူရအနွေကယူရဆိုတဲ့အတိတ်ဘယ်ကဘာလဲဆိုတော့ချီးမွမ်းခြင်းယူရကစစ်တိုက်သွားတိုင်းမှာသူကရှေ့ဆုံးကနေသွားရတယ်စစ်တိုက်သွားတဲ့အခါဖခင်ကပြောတယ်အချမ်းမျိုးနယ်တွေကရှေ့မှာမတမရယူရာကရှေ့မှာမတရဒါသူတို့တိုးလေရာကာလခရေကမိုးရှိခေကာလခရေကဖခင်ကပြည့်ညက်ခဲ့တဲ့အရာတစ်ခုဖြစ်တယ်တဘောကဘာလဲယူရာဟာတိုက်ပွဲအတွက်အရေးကြီးရဲ့ခန္ဓာမှာပါဝင်တယ်ဝိညာဉ်ရဲ့တိုက်ပွဲထဲမှာယူရာဆိုတဲ့ချီးမွမ်းခြင်းကအရေးကြီးရဲ့ခန္ဓာမှာပါဝင်တယ် hallelujah amen အဲ့မိတ်ဆွေတဲ့ရဲ့အသက်တာထဲမှာချီးမွမ်းခြင်းဒီဝိညာဉ်တိုက်ပွဲဝင်ဖို့ရန်တော့ဖခင်ပေးထားတဲ့လက်နက်ဖြစ်တယ်။အဲ့လိုဖခင်ကပိုးလူနဲ့တီလာထောင်ထဲမှာချီးမွမ်းတဲ့အခါမှာဒါကြောင့်မို့လို့ထောင်ချေရင်တွေကိုလှုပ်စေပြီးတော့ထောင်တကားတွေကိုပွင့်စေ။ဒါကြောင့်လေချီးမွမ်းခြင်းကြောင့်ချီးမွမ်းခြင်းကဖခင်ရဲ့ကဲ့နှုတ်ခြင်းကိုရောက်ရှိလာစေတယ်။ရန်သူရဲ့ချီနှောင်ခြင်းတွေကိုဖေရှားပေးတယ်။အဲ့လိုပြောလို့အဲ့ဒီမှာပေါ်လုံးနဲ့တီလာနှစ်ယောက်ပဲလွတ်တာမဟုတ်သူတို့ရဲ့ပဝင်းကျင်ကထောင်တကားတွေကပါပွင့်သွားတယ်ဒါကြောင့်မလို့ထောင်မူကတော့မသူ့ကိုယ်သူတက်သေးဖို့လုပ်တယ်ဒါပေမဲ့ပေါ်လုံးကပြောတယ်မလုံနဲ့မလုံနဲ့ငါတို့အားလုံးဒီမှာရှိသေးတယ်ဖယားကံသူတို့ထွက်ပြေးခိုင်းတာမဟုတ်ဖယားကံသူတို့ဘာကိုတိစေချင်လဲဆိုတော့ရန်သူတွေရဲ့မင်းတို့ကိုချီနှောင်လို့မရဘူးဖြစ်တယ် hallelujah hallelujah amen အဲ့ကျွန်တော်ရဲ့ချီးမွမ်းခြင်းကချီနှောင်မှုတွေကနေလွတ်မြောက်စေတယ်အဲ့ဒါမို့အခုချိန်မှာကျွန်တော်တို့ကပို့ပြီးတော့ချီးမွမ်းရမယ်ဟုတ်တယ်ချီးမွမ်းမှုရန်တော့စိတ်ကတော့မပေါဒါပေမဲ့သင်သိတယ်သင်ရဲ့ယုံကြည်တဲ့နှုတ်ကပတ်တော်ကသင်နေ့တိုင်းမှာကိုးစားပါတယ်ဆိုတော့ဒီနှုတ်ကပတ်တော်ကပြောတယ်အစင်မပြေတဲ့အချိန်မှလည်းချီးမွမ်းရမယ်အချိန်တိုင်းမှာချီးမွမ်းရမယ်နေ့တိုင်းမှာချီးမွမ်းရမယ်ဟာလေလုယာအာမင်ကျမတို့ချီးမွမ်းတဲ့အခါမှာကျမတို့ရဲ့အာယုံတွေအားလုံးကဖခင်ခင်ပေါ်ရောက်လာတယ်။အစတုန်းကတော့ကြည်တာအချိန်နဲ့ငါ့ရဲ့အချိန်နဲ့ပဝင်းကျင်ရဲ့အချိန်နဲ့နိုင်ငံရဲ့အချိန်နဲ့လူမျိုးရဲ့အချိန်တွေကိုကျမတို့ကြည့်ပြီးမဲ့ကျမတို့ချီးမွမ်းတဲ့အခါဘာဖြစ်လာလဲဆိုတော့ကျမတို့က right perspective ဖြစ်လာတယ်။ဖခင်ကိုပဲကျမတို့မြင်လာတော့တယ်။ကျမတို့ရဲ့အာယုံတွေအားလုံးကဖခင်ပေါ်မှာရောက်လာတယ်။အဲ့ဒီအခါဘာဖြစ်လာလဲသိလား။ဖခင်ခင်ပို့ပြီးတော့သင်ရဲ့မျက်စိထဲမှာကြီးမြတ်လာတော့တယ်။မိတ်ဆွေ
ကျမတို့ရဲ့မျက်စိထဲမှာကြီးမြတ်တဲ့အရာအားလုံးကကျမတို့ကြောက်ရွံ့တဲ့အရာပဲ။အဲတော့ကျမတို့ကဖခင်ကိုကြည်လေလေဖခင်ကကျမတို့ရဲ့မျက်စိထဲမှာကြီးမြတ်လာလေလေပဲ။အတူကြီးမြတ်လာလေလေကျမတို့အခြားအခြေအနေတွေကိုမကြောက်တော့ဖခင်ကိုပဲပို့ပြီးတော့ကြောက်ဖို့ဖြစ်လာတယ်။ hallelujah hallelujah အဲကျမတို့အခြေအနေစိုးတဲ့အချိန်မှာမချီးမွမ်းဘူးဆိုရင်ပြဿနာတွေကိုပဲကျမတို့ကကြည်လေလေပြဿနာတွေကိုပဲကျမတို့ကကြောက်လေလေဖြစ်နေမှာ။No no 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 ဖခင်ခင်အဲ့လိုဖြစ်ပေါ်တဲ့တင့်ကိုအလိုမရှိဖခင်ခင်သူ့ကိုကြည်ပြီးတော့သူ့ရဲ့လမ်းသူ့ရဲ့ကြီးမြတ်ခြင်းကိုကြည်ပြီးတော့အခြားအရာတွေကိုရင်ဆိုင်စေခြင်းလေ hallelujah amen ကျမနဲ့အတူပြောပါအောင်ဖခင်ခင်ငါနဲ့အတူရှိတယ်ဖခင်ခင်အလွန်ကြီးမြတ်တဲ့ဖခင်ဖြစ်တယ်ဖခင်ခင်ငါ့ရဲ့ပြဿနာတွေထဲမှာငါ့ကိုလွန်မြောက်စေမဲ့ဖခင်ဖြစ်တယ် hallelujah amen ဖခင်ကကြီးရဲ့ကျန်တဲ့အားလုံးကတည်တည်လေးဖြစ်သွားလိမ့်မယ်။ကျန်တဲ့ပြဿနာတွေအားလုံးကဖခင်တက်နိုင်နေဆိုရယ်စိတ်ချမှုတင့်ရဲ့အထဲထဲမှာရှိလိမ့်မယ်။ hallelujah amen အဲ့တော့ကျမတို့တက်တာထဲမှာအစဉ်ပြေတဲ့အချိန်ကိုလည်းကျမတို့ကြုံရတယ်လို့ခက်ခဲတဲ့ကာလဆိုတာလည်းကျမတို့ဖြတ်တန်းရတယ်။ဒေသနာကျမ်းအခန်းကြီး3မှာဒီလိုပြောတယ်အငယ်1မှာခတ်သိမ်းသောအမှုတို့သည်မိမိတို့အချိန်ရှိ၏မိုးကောင်းငင်အောင်၌ကြံစည်သည်မအသီးသီးတို့ကိုပြုတ်ရသောအချိန်ရှိ၏အငယ်ရှင်းမှာချစ်ရသောအချိန်နဲ့မုန်းရသောအချိန်ရှိစစ်တက်ရသောအချိန်နဲ့စစ်ငင်ရသောအချိန်လည်းရှိဒီမှာဘာကိုပြောလဲဆိုလို့ရှင့်ချစ်ရတဲ့အချိန်ရှိတယ်မုန်းရတဲ့အချိန်ရှိတယ်စစ်တက်ရတဲ့အချိန်ရှိတယ်စစ်ငင်ရတဲ့အချိန်ရှိတယ်ကျမတို့ခရစ်ယာန်အသက်တာမှာကောင်းကြီးခံစားရတဲ့အချိန်ရှိတယ်တိုက်ပွဲဝင်ရတဲ့အချိန်ရှိတယ်ဒါကိုကျမတို့အားလုံးနားလည်ဖို့လိုတယ်ဘဝကအရာခက်သိန်းကတပြေးညီတည်းမသွားနေတဲ့ပြောမယ်ခေါ့ငါတို့2019တော့အချိန်တွေတိတ်ကောင်းတာပဲ2020ရောက်တော့ကိုဗစ်ကြောင့်မလို့ငါတို့ဘာတွေဖြစ်ကုန်မှမသိ2021ရောက်တော့ဟိုအစိုးရဒီလိုမျိုးလုပ်တဲ့အတွက်စစ်အစိုးရဒီလိုမျိုးလုပ်တဲ့အတွက်ငါတို့ဘဝတွေတော့သွားပါပြီဘာတွေဖြစ်ကုန်တာလဲမသိ2019တော့အတိုင်းပဲဆက်ဖြစ်နေတိတ်ကောင်းပါပဲကျမတို့အားလုံးကဘဝကိုတသက်မထဲသွားရမယ်လို့ထင်ထားကြတယ်ဒါပေမဲ့မိတ်ဆွေအချို့သောလူတွေကနားမလဲတာကျမတို့ရဲ့အသက်တာဖျားခံတသက်မထဲမသွားခိုင်မှုဖြစ်တယ်ကျမတို့ခရစ်ယာန်အသက်တာမှာအစင်းစင်သွားရတယ်ပြောပါအောင်အစင်းစင်သွားရတယ်အာမင်အစင်းစင်သွားကျမတို့ကယ်တင်ခြင်းရလာတယ်ကယ်တင်ခြင်းရလာပြီးတဲ့အခါမှာကျမတို့ဒီဖရားသခင်ကိုသိလာတယ်ဒါပထမဦးဆုံးအဆင့်သင်ကယ်တင်ခြင်းရတဲ့အခါကြီးမြတ်တဲ့ဖရားကိုသင်သိလာတယ်ဒါပေမဲ့အဲ့ဒီနေရာမှာဖရားကကျမတို့ကိုမရက်သွားဒုတိယသင်ကျမတို့ကိုပို့ဆောင်အဲ့ဒါကဘာလဲဆိုတော့သူ့ရဲ့တမန်တရားကိုသိပြီးတော့ကျမတို့ကိုဝိညာဉ်တိုက်ပွဲဝင်စေတယ် hallelujah hallelujah သင်ကိုယ်တိုင်းပြဒနာတွေကိုရင်ဆိုင်ရတယ်အဲ့ဒါမှကျမပြောပြခြင်းနဲ့သင်ခုမှကယ်တင်ခြင်းရတယ်ယေရှုကိုသိလာတယ်ငါဘုရားတရားမှာဘာအခက်ခဲမှမရှိတော့ဘူးယေရှုကိုရလိုက်တာငါဘာအခက်ခဲမှမရင်ဆိုင်ရတော့ဘူးလို့သင်ထင်ရင်မှားသွားလိမ့်မယ်ယေရှုကသင်ကိုပြဒနာတွေကိုရင်ဆိုင်ခိုင်းတယ်အဲ့ဒါမှခုနကတော့သေဒနာကျမ်းမှာလည်းပြောတယ်ချစ်ရတဲ့ချိန်မုန်းရတဲ့ချိန်ရှိရယ်စစ်တက်ရတဲ့ချိန်စစ်ငြိမ်းတဲ့ချိန်စစ်ငြိမ်းတဲ့ချိန်ကတော့အေးဆေးတဲ့အချိန်ပေါ့ဟာလာငြိမ်သက်တဲ့အချိန်ပေါ့ဘဝမှာကောင်းကြီးခံစားပြီးငြိမ်သက်နေတဲ့အချိန်လေးရှိတယ်။အိုးကောင်းကြီးရဲ့အစီရင်နဲ့ရစ်မှုပြီးတော့ဟုတ်လားအကောင်းကြီးတစ်ခုပြီးတစ်ခု hallelujah ။ဒါပေမဲ့စစ်တက်ရတဲ့အချိန်လေးရှိတယ်။နှုတ်ကပတ်တော်ကိုသင်သိပြီးတော့ဖျားပေးတဲ့ဝိညာဉ်လက်နက်တွေနဲ့အဲ့ဒီထဲမှာချီးမွမ်းခြင်းဆိုတဲ့လက်နက်နဲ့သင်တိုက်ပွဲဝင်ရတဲ့အချိန်လေးရှိတယ်။ဖျားသခင်ကကျမတို့ကိုကာလအတီးတီးကိုပို့ဆောင်တယ်။အဲ့တော့အထင်မမားစေချင်ဘူး။ငါခရစ်ယာန်ဖြစ်တာနဲ့ငါတိုက်ပွဲဝင်စရာမလိုတော့ဘူးလို့ဖျားကမပြောထားဘူး။တကယ်တော့ဓမ္မသစ်ကျမ်းမှာဆိုပို့ပြီးတော့ပြောထားသေးတယ်ဝိညာဉ်လက်နက်တွေအကြောင်းကိုယေရှုကပေါ်တင်ဆွေးနွေးထားတယ်ပေါ်လူအပြင်ဖခင်ကဖွင့်ပြပြီးတော့ယုံကြည်သူတွေဟာတိုက်ပွဲရှိတယ်ဆိုတဲ့အကြောင်းကိုတေချာဖွင့်ပြတယ်ပေါ်လူကလည်းပြောတယ်သင်တို့ရန်သူဒီဟူသောမာနတဲ့အဘေသူကိုမျိုးရမြင်နည်းဟူ၍လှဲ့လေရှာဖွေလျက်ရှိအတိတ်ပဲကဘာလဲဆိုကျွန်တော်တို့မှာရန်သူရှိတယ်အဲ့ဒီရန်သူကကျွန်တော်တို့ကိုတိုက်ဖို့စောင့်နေကျွန်တော်တို့ဒီတိုက်ပွဲရှိတယ်တိုက်ပွဲထဲမှာနေနေရတဲ့သူတွေဖြစ်တယ်ပြောအောင်ငါတို့မှာတိုက်ပွဲရှိတယ်အာမင်အဲ့တော့ကျမတို့ယုံကြည်သူဖြစ်သွားလို့ဒီအဆင့်ကိုမသွားရတော့တာမဟုတ်ဒါပေမဲ့အံ့ဩစရာကောင်းတယ်ဖခင်တကယ်ဒါပေမဲ့အဲ့ဒီအဆင့်မှာပဲသင်မရက်လိုက်ဘူး hallelujah ဝမ်းမြောက်စရာဖြစ်တယ်ကျမနဲ့အတူပြောပါအောင်ဟောတော်သေးတာဗောအာမင်အဲ့ဒီအဆင့်မှာပဲသင်ကိုမရက်လိုက်စေဘူးဖခင်တခင်ကသင်ကိုဘာပေးမလဲဆိုအောင်မြင်ခြင်းပေးမယ် hallelujah အာမင်ပြောပါအောင်ငါအောင်မြင်ခြင်းရမယ်ငါဒီအခြေအနေတွေကိုအောင်မြင်အောင်မယ် hallelujah ဘာဖြစ်လို့ဆိုတဲ့အမှန်ကန်တဲ့လက်နက်နဲ့တိုက်ပွဲဝင်တဲ့အတွက်ကြောင့်မို့လို့ဖခင်ကကျမတို့ကိုတိုက်ပွဲထဲမှာဘာဖြစ်လို့ထားတယ်လဲဆိုတော့ကျမတို့ကိုသူ့ပို့ခြင်းတဲ့နေရာကိုရောက်စေခြင်းလို့
to poach in a destiny go yaw po yandra. A chaya who to pubi momolo, a chin in the alum will be a get tuck so with a chechen pubi and I lo yard. Tamit to pubi moloni, a jamaro pit. Biovan be yagama piabi on a now be pubi moloni, a pit. Ame, Payajamaro will poach in a destiny go yaw potra, jamaro the jankai molo ade. Payajamaro will poach in a destiny go yaw potra, jamaro the payao, ako tendala, ako de luri pipolo ade. Tomorrow, Payan can poach in a destiny of Yapo. Tomorrow, the Miolinje, Payapo, Matata de Lupipo Lure. Tomorrow, Payago, Techamatibu, Payaya Gaumia Chingo Nam Labu, a Titinjin, a machine is a Payapoch in a destiny of Tomorrow Blulu Yang Namele. A Tomorrow type when we are the Payaga Matana, Lujamaro type when we are a hoba. Tomorrow type when we are the Paya, Tomorrow Pianle Beach and when we are upset. You are now Pia Pianle Beach. Hallelujah. Amen. Yenduri along a payard king, a canna chanter mount hole. I lo yard. Miss Vitilla, payard can matan in a yendus or machine. Sarah and Billy, just show me that do pieter. Amen. The nature and to do amen near to a lady be da pieter. Payard go right let to a dumb baby da. Payard can matan in a yendus or machine. Tell me Babylon tomorrow, any type way to win the analyst. Tomorrow the college had type way to show like a quang, a mataya and take all my village. A payard can be a mohobu moho moho. Not dang at the mirror, then no one. When kind at the no one, a pubian general pieter. Now, Bobby, I go to Pilas H. Not Nane to Ray to Pilas H. Low. That made Bobby or Gwenda the Nia Palace or any type with the Alnoire come up. They have Bobby or they a band in a Bonila upset. Payan can think of Bob Age in a destiny in a Bobby or Nila. You are now Pia Bob Age in a band in a Bonila. Amen. And Payan King tomorrow crane and that a sinsen pose on it. And I met Haba, the Hawinian Yama, they go a ye cheated mace in a German Nale Yame a yap today. The Hago Bedoma made one, Winnie Yatama Piake, the Sinjinzi pose on it. Hallelujah, Jamada to be off the Sinjinzi pose on it. Ame, but a mouse on the gate in Jinyar. Hallelujah, do the anine, the Piakin had to type way win. The Dianine, the Almine. Now song by Pimble. Jamaru type way Almian be dwine. Now the Yendu, the young Hijmaru can do it. Now the Yendu, the Twitter cut them Piambiro type way we are. Yeshu Crito, Vejiba. Yeshu Critova, two. Not the Yama. But isn't to a can. But isn't to a cane a comma. But don't it do it, but isn't ya your hand to it. But isn't ya your hand to Nichin Camoy and Nichin Pekine, Jerema to Nippi Piantala reca. Gong in Pinlet. That when Yama, two sane a yapit. Gong in Pinlet be your gong at the high. Iduang and Nitan Yang, I chit up shed. Wow, the Yagatole go gown and gaysave. I made that onion gentle of Yolo Yar. Tamera Piran and Palales or Yendunetri. Yendunetri, Yendua, Tore Matu, Twisang. Two Twisang, like a panepata be Twisang, a dealer. Any thought teaching a caseane with Piambiro Twisang. Me and Payata man is so in Mogo, Ichago Mopian Loba. Me and Payata man is so a dear bonnie conchava, me and gong it many a la gay alime. Wow, da barile, tu go pian biro, taida. Tu aumien bidabe, the girl tu ha payaye tapides with gadiro who tu can bida. Payage tapides ure, gongea attend tu jabidabe. Miss Jimapiojane, te buama, aumien gene yala lo, te buama gadiro ripjezon lo, ainyama vichina bironga bua bidua bilo matemane. Then yeshun at the name Yenachins, I'm a dream machin. Then it be one mess with the Nejama, then the Matheela, she's on Jen Kayade, Naya, Matime, me a tea. Tomorrow the type way to cook be there, comma. Now to type way to coonage, tomorrow Jin Sayama, Pete. I mean, any Jin Sayana type way to my tomorrow has shown in the Amma Ho. Payat can tomorrow go on me and couldn't be my Pete. Hallelujah. Jawanga type way to my Tuani, I read to repeat it. Amen. I mean, type way to my tomorrow Tuare, comma. Type way to my Tuare, loot the yaw and in it tomorrow, Tia me yashi. เตียไม่อยากชื่อเอ้าก็ตึกเยี้ยจี้ไม่ทาบาบาเลยสรอกจมรุดิไตป่วยไตได้อาคามาจมรุเยอัตตตาก็ดีไทม์เนี่ยหนีไปแล้วไตลงไม่อ่ะอะชั่วไตป่วยไตป่วยมันก็ดีไทม์เนี่ยหนีไล่ไม่พะยะไตตัวมาบาไม่เข้าบุไม่สวยไตป่วยเนี่ยมาไทม์มิ้งหนีไล่โลไหนตัวได้สรไม่ชื่อไทม์มิ้งหนีไล่โลไหนตัวได้สรไม่ชื่อ โลกอาจารย์มาเลยดีได้มาเป้อ่อมเย็นจินเนี่ยอ่อมเย็นจินเนี่ยเปียวๆงุโดถ่ายเนี่ยหรืออ่อมเย็นตัวอ่ะเตี่ยวมาไม่ใช่ตัวไทเทเนี่ยอโพคาสว่ะอเมียนชื่อไทเทเนี่ยป่าวเวหมู่สว่ะอเมียนชื่อไตป่วยเนี่ยมาเลยดีได้มั้ยอ่อมเย็นจินเนี่ยหรือ
When you type where they are, I'm in Jane Dury. Then again, when you type where serious people at the Nian and Soye. Then a boy that I would, then Jin Sayare Yagani, Topamu de Gaya Jane Soye. Hallelujah. Then again, Topamu Yajane, so the Malopolo, so every type where Tema Payat Kine at two. Type where one Mulu at. Dubam type where one Mulu at. Amen. A type where Luriati. Then make a type where Emma did I know don't tiny Lumia. ต้องนี่เนี่ยพยาธิกินไปถ่าได้วิญญาณเล่นน่ะเตะก็อะต้องปิ้วไปแล้วไต่ป่วยม่วยอ่ะเปียวบอกจมารเนี่ยดูวิญญาณไต่ป่วยเลยงารู้วิญญาณเล่นน่ะก็อะต้องปิ้วไปแล้วม่วยอ่ะเมฮาเลลูยาอาเมนเออจมารก็วิญญาณเล่นน่ะก็อะต้องไม่ปิ้วดีได้ไม่ถ่ายนี่ไปแล้วอะฉินนี่นี่ก้าวลามาบ่าฉินนี่นี่ก้าวลามาบ่าเหมียวเล่นน่ะถ้าบ่าเลยสอไม่สวยอะก้าวเมียนน่ะรอก้าวมาเด้ถ้าแม้ไม่สวยอะก้าวเมียนน่ะฉินนี่อ่ะเปียงเล
တိုက်ပွဲဝင်ဖို့လိုအပ်တယ်အာမင်အဲ့တော့ကျွန်တော်ရည်ရွယ်ချက်ရှိရှိနဲ့ဝိညာဉ်လက်နက်တွေအသုံးပြရမယ်ချီးမွမ်းခြင်းလက်နက်ကိုရည်ရွယ်ချက်ရှိရှိနဲ့အသုံးပြရမယ်ဒီလိုမျိုးအချိန်မှာပို့ပြီးတော့ကျွန်တော်တို့ဒီရည်ရွယ်ချက်ရှိရှိနဲ့ဒီဝိညာဉ်လက်နက်ကိုအသုံးပြရမှာဖြစ်တယ်ဘာဖြစ်လို့ကျွန်မပြောလဲဆိုတော့ဝိညာဉ်တိုက်ပွဲတွေအားလုံးကကိုယ်ခွေချင်းချီးမွမ်းခြင်းရနေပဲဖြစ်လာချီးမွမ်းခြင်းကိုယ်ခွေချင်းနေပဲဖြစ်လာတယ်ဝိညာဉ်တိုက်ပွဲတွေအားလုံးကလည်းဒီချီးမွမ်းခြင်းကိုယ်ခွေချင်းနေပဲပြန်နိုင်မှာဖြစ်တယ်ဝိညာဉ်တိုက်ပွဲတွေအားလုံးဘေးကနေစခဲ့လေကျမတို့ပြန်ကြည့်ကြည့်ရဲ့အခါမှာလူစီဖာကောင်းငင်ကနေကြဆင်းခြင်းကနေစလာတာဖြစ်တယ်ဝိညာဉ်တိုက်ပွဲအားလုံးရဲ့အစကချီးမွမ်းခြင်းကိုယ်ခွေချင်းကိုဦးဆောင်တဲ့လူစီဖာကနေစတာသူကောင်းငင်မှာတစ်ချိန်လုံးကအလွန်လှပတဲ့ခေရုဘိန်ဖြစ်တယ်ဖခင်သခင်ရဲ့ချီးမွမ်းကိုယ်ခွေချင်းတက်ကို तू ကဦးဆောင်ရတယ် Praise and Worship General ပေါ့နော် Leader တယောက်ဖြစ်တယ်ယေဇကျေလအနာဂတိကျမ်းခန်းကြီး28မှာကျမတို့မြင်ရတယ်တွေ့ရဆိုတူတူကဖတ်ကြအောင်ယေဇကျေလအနာဂတိကျမ်းခန်းကြီး28အငယ်73 75နော်တွေ့မယ်ဆိုဖတ်ရအောင် 1 2 3အေဒင်အယက်ဖခင်ဥယျာဉ်တော်၌နေပြီးသင်ဤခေါင်းပေါ်မှာကြောက်နေဥတ်တဖျားစိတ်မျက်ရွေးကြောင်ငကသွဲ့နီလာမြဗရံများအဆရှိသောကြောက်မျက်အမျိုးမျိုးတို့ကိုစောင်းလေရွှေဖြင့်လှုပ်သောပတ်တာပလွေတို့သည်လည်းသင်ဖွာသောနေ၌ပင်သင်အဖို့ပြင်ဆင်လျက်ရှိကြ၏သင်သည်ဖြန့်၍လွှမ်းမိုးသောခေရုဘုံဖြစ်လျက်ငါအခွင့်နှင့်ဖခင်တန်ရှင်းသောတောင်ပေါ်မှာနေရာကျ၍မီးတောက်သောတောင်တို့တွင်သွာလာရ၏ဖွာသောနေမှာစ၍သင်အပြစ်ထင်ရှားသောနေ့တိုင်အောင်ပြုလုပ်လျက်ရာရာ၌စုံလင်လျက်ရှိဒါဘာလို့လဲလူစီဖာကိုပြောတယ်လူစီဖာကဖခင်ရဲ့ရှေ့မောက်မှာကိုယ်ဝေခြင်းဥဆောင်နေတယ်သူကအလွန်လှပတဲ့ကောင်းငင်တမန်ဖြစ်တယ်သူစာရမဖြစ်ခင်အထိပေါ့နော်Okay အရင်အလွန်လှပတဲ့ကောင်းငင်တမန်ဖြစ်တယ်သူရဲ့တကိုယ်လုံးမှာလှပတဲ့ကြောက်ဗရံများတွေစီထားတယ်ကြောက်နေကြောက်အညိုးမျိုးသူရဲ့ကိုယ်ခန္ဓာမှာတက်ဆင်ထားတယ်မြင်အောင်ကြည့်ပါဘလောက်လောက်လှပမလဲဆိုတာပြီးတော့သူရဲ့ကိုယ်ခန္ဓာမှာတူရိယာပစ္စည်းတွေအားလုံးကလည်းပါပြီးသားဖြစ်တယ် built in လုပ်ထားတာเนาะအခုလိုမျိုးပီယန်နိုဆိုပီယန်နိုတက်တက်ဂီတာဆိုဂီတာတက်တက် drum ဆို drum တက်တက်တီးရတာမဟုတ်သူခန္ဓာကိုယ်မှာပင်လည်းအကုန်ပါပြီးသားကောင်းငင်ကနေပြီးတော့လေလာတယ်ဆိုလို့ရှိရင်သူရဲ့ဒီနော်သူရဲ့အတောင်ဖြန့်လိုက်တာနဲ့အဲ့ဒီမှာလုံးဝပီယန်နိုအတန်တွေထွက်လာနော်ဒီဘက်ကနေဖြန့်လိုက်တာနဲ့ပလွေတန်တွေထွက်လာအမျိုးမျိုးသောအတန်တွေသူရဲ့ကိုယ်ခန္ဓာမှာ built in လုပ်ထားပြီးသူချီးမွမ်းခြင်းကိုယ်ခွေခြင်းဦးဆောင်ရတဲ့သူအဲ့တော့ဒါကြောင့်မလို့ဝိညာဉ်တိုက်ပွဲရဲ့အစကဘေးကနေပဲစလဲဆိုတော့ချီးမွမ်းကိုယ်ခွေခြင်းကနေပဲစအဲ့တော့ပြန်ပြီးတော့အနိုင်ယူဖို့ရန်တော့လေဘာနဲ့ပဲပြန်ပြီးတော့အနိုင်ယူရမလဲဆိုဖျားခင်တည်တယ်ဒီလူစီဖာကိုပြန်ပြီးတော့အစားထိုးဖို့ရန်အတွက်ဘသူကိုပြင်ဆင်လိုက်လဲဆိုတော့အာဒံဆိုတဲ့လူကိုဖခင်ကဖန်ဆင်းလိုက်တယ်ဟာလေလုယာလူစီဖာရဲ့နေရာမှာပြန်ပြီးတော့ဖခင်ကအနိုင်ပေးတဲ့သူကဘသူလဲဆိုတော့မိတ်ဆွေနဲ့ကျမလူသားတွေဖြစ်တယ်ပြောပါအောင်ငါတို့ကိုဖခင်သခင်ကကိုယ်ခွေချင်းချီးမွမ်းခြင်းနေရာပြန်ထားထားတယ်အာမင်ကျမတို့ဖခင်သခင်သူ့ရဲ့ရှေ့မောက်မှာလူစီဖာရဲ့ဆုံးရှုံးခဲ့တဲ့နေရာမှာပြန်ပြီးတော့ထားထားတယ်မိတ်ဆွေအဲ့ဒါမလို့အားပေးခြင်းနဲ့ချီးမွမ်းခြင်းကိုယ်ခွေခြင်းနေရာကတိတ်ကိုကျမတို့ sensitive ဖြစ်ပါတယ်။အဲ့ဒါကိုယ့်ရဲ့အသက်တာထဲမှာဝိညာဉ်တိုက်ပွဲတွေမှာကိုယ်အောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ချီးမွမ်းကိုယ်ခွေခြင်းကိုကျမတို့တန်ဖိုးထားဖို့လိုတယ်။ဘာဖြစ်လို့လဲဆိုစာရန်ကိုကြဆင်းစေတာကအဲ့ဒီနေရာဖြစ်တယ်။စာရန်ကိုကြဆင်းစေတာကကိုယ်ခွေခြင်းချီးမွမ်းခြင်းမှာသူရှုံးနေခဲ့လို့အဲ့ကျမတို့ဒီလေချီးမွမ်းကိုယ်ခွေခြင်းမှာရှုံးနေနေဆိုရင်အချို့လူရဲ့မချီးမွမ်းခြင်းတော့ဖယောင်းမချီးမွမ်းခြင်းတော့ငါကငါပဲငါချီးမွမ်းခြင်းတော့စာလန်းလိုဖြစ်သွားငါပဲပူကောင်းတယ်ငါလည်းဖယားသခင်လိုပဲငါရဲ့ပလင်ဖြစ်ရမယ်ငါဒီလောက်တော်တာငါဒီလောက်လှပတာငါမှဒီလောက်တဆွမ်းနိုင်တဲ့အစွမ်းတတိတွေရှိတာအချီးမွမ်းကိုယ်ခွေခြင်းရှုံးနေလာရင်
lupa apa je lah leso, payah cimuan mesah, kau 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 cimuan lara. Tomorrow ni, tadi dia macam cimuan kau kau cimuan jeng kau kau cimam, macam show ni doa bolu ade. Hallelujah, show ni nane, pegu senyar leso, amau ni us senyar. Cimuan jeng kau kau cimam, macam show ni leso, acho luri amau ni maya ni, acho luri apa je lah di lah. Jangan cuma tetarik mah peace, peace hari yang nyanyi deh. Jangan cuma atas sulu ramu wow, sedih ayam peman deh. Cuma tiri, eh luri macam mana terojani deh. Eh luri macam kau gue dah terojani deh. Payahnya nak mesyara terojani deh. Eh jangan malu payah kengah terus payah ni away zaman yang ni lah. Lagi tu payah ni ni mau tore mah ni mesut ten halu mian cun kanzal ni. Tapi buat tetarik mah ni ente cun kanzal ni. Eh cuma ru bahalu bulu leh so payah ni mau tore mah sesi ni boleh yang tu payah kau gue ni boleh yang tu lu ade. Hallelujah, amen. Eh Lucifer ga Nen cha jeng kanyar, kami pelajar kena ini ni apa cuma rugu piantar, cuma rugu nasalina ikonnya tu ye shema ku wimbo yang tu Yesus Kristo apa yang akuin bagai bipe de, Hallelujah, jawab Yesus Kristo apa yang aruha pelajar ye shego yau kanyabi, Amin, Hallelujah, elo Yesus jela ma, no cuma rugu kuna ronga pakai de nasashema apoma Lucifer ye pelajar kena posang bije, tapi angge Sejauh sekuma bahmian lesuhi, doa yang ring kong tuh je nyapia do apa yang arama amurone, jizongye, jemado apa je yau lewi. Tujuan soyo do duga do tengo, payah keng itau moga nganen tomi, o lama do kerube, mida do jau do atega tengo ngan pesemi, tengi konai tente je ateye jau wajah do sesilia, kong tuh do tujuan tengi jenyadi papian leh siwi. Tadi thapa. Cuma rodi, payah aku kuele akama, bapa lalai so, payah kan cuma rodi tu ye bone tawie ye babi le, Hallelujah, di mana bapa lalai so, tapi kau naik tenjeng atau ye jang, tapi payah aku kuele le, payah aku cima le le, tapi payah ye bone bi le le, payah ye tenjeng ne bi lalai le, bapa de, Hallelujah, ame mana itu cici ba, tapi cima bi mana itu cici ba, ha, ngah payah ye bone itu roli bi zonga bapa de, ame, ame, cuma rodi ti le, payah tak kena cuma rodi tu ye bone Luan cung bejana, kami cuma ruah, eh cuman je antara mana nebo lure. Tuwa alam yuk pade adua, tapi me tu ye pade naga balai so, sebi payah kami cuman je naum tuwa. Tuwa babi lalai so, wajah do sesile, gontun do jam, tengi pinyadi, pau pinyale sibi, ngadi tengu nyetai aw nengchami, simbiyono di tengu cishu ye wanyau sijenga, terus shema tengu ngacatami, Hallelujah, payah kendi. Cuma kau gaya macam jatuh dua hari akama, payah tak kini semua macam yau lah. Cuma itu dah menteri dah bolur. Payah tu cuma itu cuma kau gaya jatuh dua hari akama, payah tak kini semua macam yau lah. Cuma berdoa macam kau gaya jatuh lumi yau. Amin. Kau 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 berhobi lumi yau. Cuma ada nori, baca malu pada nafsu dah lesu. Amu rasa ni, payah tu cuma yang mesa kau kau cuma lah. Amurau lode kama bapa lalai suro, payah dikenya bongo paya mesa, koi koko bongo lalai. Acho luri le, no ko ko jenza ayen tenja, ha ko ayen usang mainne kama, aten no aten dah tawala ko kopi kowe aten no pian salai de. Diari alunga balai solution self centeredness pialai. Cuma ro koran dari tabu lu ade, pewang ngah dari tabu lu ade. Ame ko koko boho piu lalai kah bapa lalai suro. Payah dekhen, awie zong wu yau pupi lah. Ame cuma pupi aje nene. Payah dekhen ni tension nene payah aje de. Payah ye tension jeng wu, mati memnya, mabiu nene, tuan mati nene, tuan menau nene, dah naulo yar dek kisah mahu pupi de. Acan ya mas soyan so payah ni mau dorhe malam so nene. Payah ye amuro lah menau nene. Payah ye ni mau dor lah biro menau nene. Ame, elo elo mew Tiada ide kapa pelalai sura, ini luriya atta tarhe ma, aminggalah pelalai sura niya. Atau cuma abe jene, tembelau be ichen sisi, belau be tentaya hot toto, tembelau be suje zure sisi, ini ayah apa ma be gomjum niwane, payane tene jari relationship apa ma gomjuba. Jom bang payane ngane mangan jen apa ma gomjuya me. Hallelujah, ngah payahu selabi kau kau ni atta dah si dila, ngah payane intimasi atta dah si dila, ngah payane achen yubo yang tu selo shamu si dila, ngah payane achen yubo yang tu saya inlo ji dila, ni ya apa makan yuba, ni ya kah bapie si leso, tengok payane nyamau dore mas sesi zile, ni ya kah tengok jendu tilo maya ang payane akuika. Atau mah sihir, ini yang kita tengok tentera atau ini, payah luar mobilitasnya, acam pelar. Hallelujah, amen. Kau kau kau, kompyuting aro, apa sih sile? Payah yang ni mau dorai, tua tua ya sih.
ဝိညာဉ်တိုက်ပွဲထဲမှာရှုံးနေစေ။ဒါပေမဲ့ဝမ်းသာစရာတည်းကဘာလဲဆိုတော့ဖျားသခင်ကစာရမဏေကိုမောင်းထုတ်ပြီးတဲ့အခါအဲ့နေရာမှာဘသူကိုအစားထိုးလဲဆိုလူသားကိုအစားထိုးတယ်။အဲ့မဲ့လူသားကဘာဖြစ်လဲဆိုလို့ရှိရင်ကောင်းငင်တမန်တွေထနေနေလို့ပြောတယ်။အရင်တော့ကတော့လူစီဖာကိုဖန်ဆင်းတဲ့အခါအရာအားလုံးနဲ့ပြည့်စုံတယ်။ခုနကတော့ကျွန်တော်တို့ဖတ်ခဲ့တဲ့ကျမ်းစာမှတ်မိလား။ယေဇီလမှာသူကအရာအားလုံးနဲ့ပြည့်စုံတယ်။ဒါပေမဲ့လူသားကိုဖန်ဆင်းတဲ့အခါမှာတော့လူသားကကောင်းငင်တမန်တွေထနေပြီးတော့ဖျားဖန်ဆင်းနေနေဆိုပေမဲ့ယာဒူးနေနာကိုပြောတာမဟုတ်တက်စွမ်းနိုင်ခြင်းကိုပြောတာဖြစ်တယ်။ယာဒူးအရတော့သင်နေကျမတရားကြလို့ရှိရင်ကောင်းငင်တမန်တွေကိုတရားစီရင်မှာဖြစ်တယ်။ဟာလေလုယာ။ဒါပေမဲ့တက်စွမ်းနိုင်ခြင်းအရာကျမတို့ကောင်းငင်တမန်တွေလို့မပြန်နိုင်ဘူးဖြစ်တယ်။သိသိချာချာပဲဟုတ်လား။ကျမမပြန်နိုင်တာတော့သိချာတယ်အမေ။ဒါကောင်းငင်တမန်တွေအစာစားစရာမလို့ကျမတို့ကတော့လိုတယ်နော်။မနေ့မုန်းလင်းလို့ရှိရင်ဘိုက်ကနော်အတန်ပေးတယ်ဟုတ်လားမဟုတ်ဘူးလား။အဲ့တော့လူသားနဲ့ကောင်းငင်တမန်တက်စွမ်းနိုင်ခြင်းအရာတော့ကျမတို့ကကောင်းငင်တမန်လောက်တော့မမြင့်ဘူးဖြစ်တယ်။ဒါပေမဲ့ကျမတို့ကယာဒူးအရာတော့သူတို့ထက်ပိုမြင့်တယ်။ဟာလေလုယာအမေ။ဟုတ်ပြီ။အဲ့တော့ကောင်းငင်တမန်တွေထက်နိုင်ပြီးတော့ဖခင်ကလူသားကိုဖန်ဆင်းပေမယ့်အဟောစီကောင်းတာအဲ့ဒီလူသားကိုဖခင်ဖန်ဆင်းတဲ့အခါရွေချက်ကဘာလဲဆိုတော့အဲ့ဒီအားနေချက်တွေထဲမှာလူသားကဖခင်သခင်ကိုမြင်ပြီးတော့ဖခင်ကိုကိုးကွယ်တဲ့အခါမှာဖခင်ကသူ့ရဲ့ဘုံတကုံးနဲ့လူသားရဲ့မတက်ဆွမ်းနိုင်ခြင်းတွေမှာတက်ဆွမ်းနိုင်လာစေမှာဖြစ်တယ်။မိတ်ဆွေကျွန်မပြောတာသင်နားမလည်သေးဘူးဖြစ်တယ်။ကျွန်မပြန်ပြောမယ်နောက်တစ်ခါလူသားကိုဖခင်ကောင်းငင်တမန်ထနေပြီးတော့ဖန်ဆင်းတာအဲ့ဒီလူသားကသူ့ကိုယ်သူကြည့်တဲ့အခါမှာသူ့ရဲ့မတက်ဆွမ်းနိုင်ခြင်းကိုမြင်တယ်။ဒါပေမဲ့ तू ဟာအဲ့ဒါကိုမကြည့်တော့မနဲ့ဖခင်ကိုကြည့်တဲ့အခါဖခင်ရဲ့ကြီးမြတ်ခြင်းဖခင်ရဲ့တက်ဆွမ်းနိုင်ခြင်းကို तू မြင်တယ်။ तू ချီးမွမ်းတယ်။ तू ကောင်းကြီးပေးတဲ့အခါအဲ့ဒီဖခင်ရဲ့တက်ဆွမ်းနိုင်ခြင်းကအဲ့ဒီလူသားရဲ့အတ္တတားတွေကိုရောက်လာအဲ့ဒီလူသားကိုလွှမ်းခြုံပေးပြီးတော့ဖခင်ကတက်ဆွမ်းနိုင်လာစေတယ်။ hallelujah ချီးမွမ်းကိုယ်ခွေချင်မိတ်ဆွေရဲ့တက်တာမတက်နိုင်တဲ့အရာတွေကိုတက်ဆွမ်းနိုင်လာစေတဲ့အရာဖြစ်တယ်။Wow hallelujah ကျမဒီရနဲ့ပတ်သက်ပြီးကျမနားလေသဘောပေါက်လာတဲ့အခါကျမရဲ့အတ္တတဲမှာဟာကျမရဲ့မတက်စွမ်းနိုင်ခြင်းတွေကြောင့်ကျမစိတ်မပြတ်တော့ဟုတ်တယ်ကျမအချားလူတွေလိုမျိုးအရင်လုံနိုင်တဲ့လူဖြစ်ချင်မှဖြစ်လိမ့်မယ်အချားလူတွေလိုမျိုးပညာအရင်တော်တာဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ကျမရဲ့အတ္တတာမှာဖရားကိုကျမချီးမွမ်းလေလေကိုယ်ွေလေလေကျမမတက်နိုင်တဲ့အရာတွေထဲမှာဖရားသခင်ရဲ့ထိုတကူတော်ကလာပြီးကျမကိုပြည့်စုံစေပြည့်စုံစေပြီးတော့အဲ့ဒီအမှုတွေကိုကျမကိုတက်ဆွမ်းနိုင်စေတယ်။ hallelujah hallelujah လက်ခုပ်တီးပြီးဖခင်ကိုချီးမွမ်းပါအာမင်။ဒါဟာကျမတို့ကိုဖခင်သခင်ကဘာဦးအစကတည်းကပြင်ဆင်ပေးထားတဲ့ကောင်းကြီးဖြစ်တယ်။ချီးမွမ်းကိုယ်ခွေခြင်းကကျမတို့ကိုဖခင်သခင်ကဘာဦးအစတည်းကဖန်ဆင်းကတည်းကရည်ရွယ်ချက်နဲ့ဖန်ဆင်းခဲ့တာကျမတို့ကဒီသူ့ကိုချီးမွမ်းဖို့အတွက်ဖန်ဆင်းခဲ့တာသူ့ကိုကိုးကွယ်ဖို့ရန်အတွက်ဖန်ဆင်းခဲ့တာအဲ့ဒီချီးမွမ်းကိုးကွယ်ခြင်းမရှိရင်ကျမတို့ဘဝကသူ့ဖြစ်စေခြင်းနဲ့အနေအရာကိုဘယ်တော့မှရောက်လာနိုင်မှာမဟုတ်ဒါကြောင့်ယဉ်ဆိုင်ရမယ့်ယဉ်သူတွေကိုလည်းကျမတို့ဒီယဉ်ဆိုင်နိုင်မှာမဟုတ်အဲ့တော့အခုချိန်မှာကျမတို့ဒီထိုဖခင်ကိုပဲဆက်လက်ပြီးကြည့်ရှုနေဖို့လိုတယ်ထိုဖခင်သခင်ကိုပဲဆက်လက်ပြီးကျမတို့ကိုးကွယ်နေဖို့ရန်အတွက်လိုအပ်တယ်အာမင်အာမင်အဲ့တော့ကျမကဘာဦးကျန်ခန်းကြီး49ကိုဖတ်စေချင်တယ်အငယ်၈မှာယာကုပ်ကသူ့ရဲ့သား12ယောက်ထဲမှာယူဒာကိုသူကောင်းကြီးပေးတဲ့အခါဘာပြောလဲဆိုကျမနဲ့တူဖတ်ရအောင်အငယ်၈မှာအိုယူဒာသင်သည်ညီအကိုတို့ကိုချီးမွမ်းရတော်သူဖြစ်၏သင်၏လက်သည်သင်၏ရန်သူလေပင်ပေါ်မှာရှိလိမ့်မည်ပြန်ဖတ်မယ်နောက်တစ်ခါအိုယူဒာသင်သည်ညီအကိုတို့ချီးမွမ်းရတော်သူဖြစ်၏သင်၏လက်သည်သင်၏ရန်သူလေပင်ပေါ်မှာရှိလိမ့်မည်အမေလေဘင်းဆိုတာဘာလဲမိတ်ဆွေဒီမာရှယ်အာ့တ်တွေတက်ဖူးတဲ့သူဟလာကာရာတေတို့เนาะအဲဂျူဂျစ်ဆုတို့ဟလာတက်ဖူးတဲ့လူတွေဆိုသိတယ်လူရဲ့ကိုယ်ခန္ဓာရဲ့အကျိုးကဘာမှရှိလဲဆိုလို့ရှင်လေဘင်းမှာရှိဒီเนาะနောက်လေဘင်းမှာရှိအဲ့ဒီနေရာဘာဖြစ်စေလဲဆိုလို့ရှင်အဲ့မှာအကျိုးမိကျော်ရှိရဲ့အဲ့ဒီဟာကိုထိလိုက်လို့ရှင်အဲ့ဒီလူကဘာတစ်ခုမှလုံးလုံးမရတော့အကျန်တဲ့ဟာတွေဘလောက်ပဲဗလာကြီးကြီးဟောဘလောက်ပဲလက်တီးပြင်းပြင်းဟောအဲ့အကျိုးကိုထိသွားလို့ရှိရင်အဲ့ဒီလူကပြုတ်ခွေသွားပြီးတော့လဲသွားမိမျိုးသွားတယ်နော်အဲ့ဒီလိုပဲယူနာကိုဖျားပေးတဲ့ကောင်းကြီးကအဲ့ဒါဖြစ်တယ်သင်ဤလက်တီသင်ဤရန်သူရဲ့လေဘင်းပေါ်မှာရှိလိမ့်မယ်အာမင်အဲ့သင်နဲ့ကျမတို့ချီးမွမ်းခြင်းအသက်တာရှိမယ်ဆိုရင်ယူရာရဲ့အသက်တာလိုမျိုးယူရာကလေသူ့ရဲ့အမေလေအာကလေအာကလေယာကုပ်ရဲ့အမုန်းကိုအရန်ခံရတယ်ဒါပေမဲ့သူသားတွေမွေးတိုင်းမွေးတိုင်းမှာသူကဖခင်နဲ့ပတ်သက်ပြီးတော့အမြဲတမ်းနာမည်ပေးတယ်။တရက်မှာသူ့ယောက်ျားကိုသူအရင်မျော်လင့်မိမယ်။သူ့ယောက်ျားချစ်ချင်းသူမခံရတဲ့အခါမှာသူ့ရဲ့သားဒီယူရဆိုတဲ့လူမွေးတဲ့အခါသူဘယ်လိုပေးလဲဆိုတော့ထာဝရဖခင်ကိုငါချီးမွမ်းမယ်။
အချင်းကြီးကတော့လုံးဝမကောင်းယောက်ျားသူလုံးဝလက်မကြည့်ဒါပေမဲ့ तू तू ယောက်ျားလက်ကြည့်ဖို့လဲ तू မမျော်လင့်တော့ तू ဘာပဲပြောလဲဆိုသာရဖယားကိုငါချီးမွမ်းမယ်အဲ့တော့အချင်းနေတွေမကောင်းတဲ့အချိန်မှာကျမတို့ဒီဘာလုပ်ရမလဲဖယားကိုချီးမွမ်းမယ်အဲ့ဒီလိုမျိုးချီးမွမ်းတဲ့အခါမှာဒီလူဟာတကယ်ကို powerful ဖြစ်တဲ့လူတစ်ယောက်ဖြစ်လာတယ်ခဏနေလဲကျမတို့ကြည့်မယ်ယူဒာဟာဘယ်လိုလူဖြစ်လာလဲဆိုတော့ဒါပေမဲ့ဒီမှာကြည့်ပါယူဒာရဲ့ကောင်းကြီးရပါလေရန်သူတွေကိုလေဘင်းကိုကင်နိုင်ရတဲ့အခွင့်ကိုရတယ်ရန်သူရဲ့အဓိကအားနည်းချက်ကိုကင်နိုင်ရတဲ့အခွင့်ကိုရတယ်တဲ့ချီးမွမ်းတဲ့သူမှန်နေဆိုရင်ရန်သူရဲ့အဓိက point ကိုသင်ဟာကင်နိုင်ရတဲ့ခွင့်ရဟိုလိုလိုဒီလိုလိုစမ်းပြီးတော့ထိုးနေရတာမဟုတ်เนาะဘေးနားကိုကင်ရင်ကောင်းမလဲဘယ်တော့ဘယ်လိုဘေးနားကိုအုပ်ရင်ကောင်းမလဲအဲ့လိုမျိုးစဉ်းစားနေရမှာမဟုတ်တော့ဒီအဓိကချက်ကိုသင်ဟာကင်နိုင်တဲ့သူဖြစ်လာလိမ့်မယ် hallelujah ပြောပါငါချီးမွမ်းတဲ့သူဖြစ်တယ်အာမင်ငါချီးမွမ်းတဲ့ကြောင့်မလို့ရန်သူတွေကိုအောင်မြင်မယ် hallelujah ဆက်ပြီးတော့ကျမတို့ဖတ်မယ်ဆိုရင်အဘအီသားတို့ဒီတင့်ရှိမှဥညွတ်ချကြလိမ့်မည်ယူရသည်ခြင်သေးပြိုဖြစ်၏ငါသားတင်သည်ဖမ်းယူကြိုက်စားရမှာတက်လာတက်၏ဝတ်လျက်နေ၏ခြင်သေးကဲ့သို့၎င်းခြင်သေးမကဲ့သို့၎င်းဝတ်တွားတက်၏အဘေသူနှိုးစော်ဝတ်မိနေရန်သူတွေသူ့ကိုနှိုးစော်ရဲလားမနှိုးစော်ရဲဘူးခြင်သေးဆိုတာဘာလဲတောပရင်ဖြစ်တယ်ဆက်ပြောရရှီလုံးမျိုးမတယောက်မီတိုက်အောင်ရာဇလှန်နေသည်ယူရထံမှ၎င်းမင်းအာနာသည်သူ၏အမျိုးနွယ်ထံမှ၎င်းမရွေ့ရယူရရဲ့ကောင်းကြီးနောက်တစ်ခုကဘာလဲဆိုလို့ရှင်ယူရဟာအုပ်ဆိုးရတဲ့သူဖြစ်မယ်ပြောပါအောင်ရှင်ဘရင်ဖြစ်မယ်အာမင်အောင်းဦးစရာကောင်းနေဣသရေလ12တွင်မှာအခြားသောလူတွေထဲကနေပြီးတော့ရှင်ဘရင်မဖြစ်ဘူးဘုရားပထမဆုံးတော့ဘင်ယာမင်မျိုးနွယ်ကနေရှောလူပေါ်လာတယ်ဒါပေမဲ့ခဏပဲဖြစ်တယ်ဒါလည်းဖခင်ကနော်လူတွေတောင်းလွန်းလို့ပေးလိုက်ရတာအချိန်မကျဘဲနဲ့လူတွေကတောင်းဆိုလို့ဖခင်ပေးလိုက်တဲ့အရာဖြစ်တယ်အမေအချင်းကြတဲ့အခါဖခင်ရွေးထားတဲ့သူသူ့ရဲ့စိတ်နှလုံးတော်နဲ့ညီညွတ်တဲ့သူကဘယ်သူလဲဆိုတော့ဒါဝိတ်အော်ဒါဝိတ်ကဘင်းကနေလာတယ်သိလားယူဒမျိုးနွယ်ကနေလာတယ်ချီးမွန်းချင်းသေးကနေလာတယ်ချီးမွန်းတဲ့မျိုးနွယ်ကနေပဲရှင်ဘရင်ဟာထွက်ပေါ်လာတယ်ရှင်ဘရင်တယောက်ဖြစ်ဖို့ဆိုတာတကယ်တော့မလွယ်ပါဘူးကျွန်မပြောမယ်ရှင်ဘရင်တယောက်အရှင်ဘရင်မပြောနဲ့ခေါင်းဆောင်တယောက်ပေါ်လာဖို့ဆိုတာတော့တိတ်မလွယ်ဘူးဖြစ်တယ်ခေါင်းဆောင်တယောက်ဆိုတာစိတ်ချမှုအပြည့်နဲ့တကယ် confident အပြည့်နဲ့ဦးဆောင်နိုင်ရတယ်လူတွေကိုလမ်းပြနိုင်ရတယ်အဲလိုခေါင်းဆောင်တယောက်ကဘလို့ဖြစ်လို့ပေါ်လာတယ်လေဒါဝိတ်ကဘာကြောင့်မလို့အဲ့ဒီ confident ရှိတာလေသူကိုသူ confident ရှိမယ်ဆိုရင်တော့ဒါဝိတ်မှာရှိစရာဘာအကြောင်းမှမရှိတိုးချောင်းသားလေးဖြစ်တယ်တိုးချောင်းသားတော့မှအဖေကသူ့ကိုနော်အိမ်မှာရှမွေလာလာလို့ဘယင်ဖြစ်ဘိတ်သိမ့်မယ်လို့ခေါ်တဲ့အခါ तू မပါဘူးပြောမယ်ဆို rejection ကလည်းခံစားရသေးတယ်ငငယ်လေးတည်းကအကိုတွေကလည်း reject လုပ်တယ်အဖေကလည်း reject လုပ်တယ်သူကသူ confident ရှိဖို့ဆိုတာဒါဝိတ်ကဘလို့မှမဖြစ်နိုင်ဒါပေမဲ့ဖခင်ကဒါဝိတ်ကိုဘာကြောင့်မို့လို့ရှင်ဘရင်ဖြစ်ရွေးနှုတ်လဲသိလားသူကယူဒမျိုးနွယ်ရဖြစ်နေတယ်အဲ့ဒီအပြင်သူဟာဖခင်ကိုအမြဲတမ်းမှချီးမွမ်းကိုးကွယ်တဲ့အသက်တာရှိတယ်မိတ်ဆွေဒါဝိတ်ကဘလို့လူလဲအားလုံးကျမ်းစာတွေမှာမှတ်မိတယ်မို့လားသူဟာချီးမွမ်းကိုးကွယ်တဲ့အသက်တာရှိတဲ့သူဖြစ်တယ်အခြားလူတွေသူတစ်ပိုပြီးတော့ခေါင်းတစ်လုံးမြင့်တဲ့လူတွေသူတပူပြီးတော့စည်ရအရာမှကျွမ်းကျင်တဲ့သူ့အကိုတွေရှိနေလျက်နဲ့ပင်လေဖခင်ကသူတို့ကိုမရွေးဘူးငါခေါင်းဆောင်ရွေးတဲ့အခါငါချီးမွမ်းတဲ့သူကိုပဲရွေးမယ်ပြောပါအောင်ချီးမွမ်းတဲ့သူပဲဖခင်ခေါင်းဆောင်နေရာမှာထားတယ်ဘာဖြစ်လို့လဲချီးမွမ်းတဲ့သူကလေသူ့ကိုသူမမြင်တော့သူ့ရဲ့အားနည်းချက်ကိုသူမမြင်တော့သူ့ရဲ့ confidence ကဖခင်ခင်အပေါ်မှာဖြစ်တယ် I see Jesus I see God and I know what I can do ငါဘာလုပ်နိုင်လဲဆိုတာငါသိတယ်ဖခင်ခင်ကငါမြင်တယ်ဖခင်ရဲ့အထဲထဲမှာငါဘာလုပ်လဲဆိုတာငါသိတယ်။အဲကြောင့်မိတ်ဆွေတင်ဟာဥဆောင်တဲ့လူတယောက်ဖြစ်ချင်တယ်ဆိုရင်ခေါင်းဆောင်တယောက်ဖြစ်ချင်တယ်။တကယ်အုပ်ဆိုးခြင်းအခွင့်အာဏာနဲ့တွားတဲ့လူတယောက်ဖြစ်ချင်တယ်ဆိုဖယောက်ချီးမွမ်းမှုလိုအပ်တယ်။ချီးမွမ်းတဲ့သူတွေကပဲခေါင်းဆောင်ဖြစ်တယ်။ချီးမွမ်းတဲ့သူတွေကပဲဥဆောင်နိုင်တဲ့ဘိတ်သိက်ခြင်းကိုရရှိရာဖြစ်တယ်။ဟာလေလုယာ။နောက်တစ်ခုဗာမြင်ရတယ်လေဆိုလို့ရှင်ချီးမွမ်းခြင်းနဲ့မှာပဲဖယောက်ခင်ကစင့်ကြွလာတယ်။ဆာလံတော့ခုနကတော့ကျမတို့ကြည့်တဲ့ဆာလံထဲမှာကျမတို့တွေ့မြင်ရတယ်ဆာလံ22အငယ်3မှာကိုရိုမူကဣသရေလအမျိုးသားတို့ချီးမွမ်းရ၌ဂျင်းဝတ်လျက်တန့်ရှင်းခြင်းရှိတော်မူ၏ဖျားသခင်ဟာဣသရေလလူတွေချီးမွမ်းတဲ့အရက်မှာစင်းကြွလာပြီးတော့ဂျင်းဝတ်တယ်ချီးမွမ်းတဲ့အရက်မှာဘာလို့ရှိလဲဖျားသခင်ရှိတယ်ဒါဝိတ်ကတဲ့ရက်မှာတိုင်းပြည်တွေနော်သူအစတော့ကတော့သူက
ยูราตมิโอนเอาไปตัวโอชอยาทำไมพยายามแข่งตัวคนนั้นเนี่ยเขาโอโซปีเรขามาอิตรีละสนันนวยลงตัวเล็ดเทียวอัดไอสนันนวยลงตัวเล็ดเทียวลาเรขาพับเพลย์สัวพยายามไปเหมือนอ๋อตัวสาวพูดยันด้วยตัวกูเรียนสาวเช่นอ่ะไอขามาพยายามมาสาวใครเลยสัวชอบละมูเล็ดทำไมไปเหมือนอ๋อเยรูซาเล็มมาสาวใครย้อนไปมาสาวใครเลยเยรูซาเล็มเยรูซาเล็มไปมาชีเดลเลยสัวยูราขยายมาเพื่อนยูราขยายเยรูซาเล็มอยู่ฮาเลลูยายูราเรียกเจมวุฒิมิวมาเป้พยายามตัวเองเป็นแม่นเอาตีสาวเด้ว้าวฮาเลลูยาฮาเลลูยาพี่ว่ายูราเรียกเจมวุฒิเนี่ยพยายามตัวเองเป็นแม่นเอาตีสาวเด้ไอ้เมื่ออันโอซี่ก็เนี่ยโมเสกขึ้นมาตัวว่าโตเรมาตัวลาเรียกตัดชาเร่มาละไอ้ตัดชาเร่ขามาอิตรีลาลูยาพาเลว่าเลยสูรพยายามตัวรู้แต่กูสู้สู้ได้อะไรมาเตโรชีเดเตโรสอพยายามลุเนตุยเดเอเยไอ้เนี่ยไอ้กูซันดาทาบิโรเจเนตซันนันเวกาเบมาแต่ชาบิโรเนียอะไรเนียเรขามาเอชเอเยมายูรากูพยายามเนียชาใครเนี่ยบิโรเตโรเรกูเวมเอซูยพยายามเวียนอะไรสูรไอ้เอชเอเยกาอปาวกันเวียนเนี่ยเป็นเปล่าไหมสูยยูราเร่นิทายเนนิยากาเนปิโรเป็นเวียนพยายามจะมองตัวกูวินเจเนสุเยชิมันเจงกูยังต้องเชื่อตัวยาฮาเลลูยาฮาเลลูยาพยายามแกชิมันเจเนมาเจงวุดเดพยายามแกชิมันเจงอันเนเบะลูลูเดย้อนมองพยายามชิมันเจงอันเนลูลูเดจมารู้ว่าชิมันเจไม่ใช่เบเนพยายามรู้ช่วยอะไรพี่ปอลาเมลุเทนียาละเลยพยายามแกจมารู้ยังเทเรงอันเนปิโรชิมันเจงทัวปอลาเยตัวเย่อโลโลชิงอะไรทั่วโบราณมาพี่เด้อฮาเลลูยาจมารีอัตตาเรมาชิมันจินเนียยูลาเย่พยายเย่เล็ดโอเล่โลชาลามาพี่เด้อจมารีอัตตาเรมาชิมันจินชิลาเย่พยายเย่เนมาโอโดเล่เนียยูลามาพี่เด้อเออเลยสูยูราชีเดอเย่มาเป็นเบย์แมนอชีอาเมฮาเลลูยาฮาเลลูยาเออจมารีดีเกเบชิมันเนอัตตาชีบีลาดาวิกาซาลันนัสันเนคุณอาร์มจมารีพัตโตเรซาลันนัสันเนกะแต่แกเรื่องตัวเองอันเชนี่ก้าวในเชียงมายีราไม่ฮู้ป่ะอะพออังเอตินเนี่ยกูจมารูปยันพัจจิเมสวนตัวยาซาลันนัสเนี่ยอังเอตินเนี่ยมาบาเบียวเลยอะจันโอพยาอะจันโอพยาอะเบจังอะจันโอกูสุ่มเจ็ดดอมูดันนี่อะจันโอกูเมกเกตเมอะจันโอโอฮิตโตสกาโอน้ำมาทาวเมอะเบจังอะเวมานีโรมูดันนี่แต่พอบาเลยพยายามแกตัวเปลี่ยวเลยกูรอจันโอ้ก็บาจังมุลสุ่มจิตได้เลยตัวอักขะเขยส่งเชนีมาตัวยาวนี่ละพี่เด้พยายามตัวก็มาเกล้อบุลขันซาร์เลยเชนตัวบลาโอโอพยายามกินมาทูบุลตัวขันซาร์เลยเชนอะกูเชนมาเลยเนาะชั่วลุยไอ้ลูกขันซาร์เลยมีมาบิวพยายามมาเกล้อในนอบุลาเลยเนาะตัวรู้เลยตัวเก๋เนาะใส่มาเกาลงลงมีด่าวะแต่ไม่สวยจะมาเปรียบเทียบเนี่ยพยายามแกไปรู้มาเนาะไม่เจ้าแต่พยายามแกไปรู้มาไม่โซ่พี่เด้พยายามแกเอเชนไกลโลโลเดพยายามเจอฮาเลลูยาเมพยายามแกดีเราไม่ดาวเวลไอ้ลูกขันซานี่อะดาวเวลไอ้จิมารูคุลูกขันซานี่ปงซันได้ไหมเนาะจันโอโกบาจังสุ่มจิตได้เลยอ่ะจันโอโกเมเกติเมอ่ะจันโอโอฮิตเดสกาวน้ำทำไมพาลูเอาเวมันนี่ได้เลยพยายามเนี่ยเวลไอ้ลูกขันซานี่เชนเจอทำไมไอ้เชนมาดูบาเบียวเลยโซลูชันอันเงี้ยนั่นสินเนี่ยนั่นสัตว์โตมาอ่ะจันโอที่แต่ดินโอ้โหนี่กูรู้อาจจะเบี้ยวมั้ยปริศน์อะไรมากูรู้กูชิมว่ามั้ยทาราพยาโอ้เจ้ายุ่งดออาเชนโอ้ชิมวันจิงโอ้พิจารโอ้ยากุมิโอ้ป้าวโอ้กงเจซูโอ้พอพยาจ้าบาโอ้อิตรีลามิโอ้ป้าวโอ้กูรู้กูเจ้ายุ่งจ้าโอ้ฮาเลลูยาแต่พวกบาเลยเขาเดพยานเองอ่ะยังเวรเลยลูกขันซาร์พยานง่ายกูน้ำท่าวน้องบุรุษอ่ะขันซาร์ง่ายยังสิ่งมาเกาไม่ได้เป็นเมง่ายได้ไหมเนี่ยง่ายพยานกูชิมว่ามั้ยงาพยาธิกินตัวยิบเลงอุตเตมะปริตะอเลมางาพยาโหชิมวะเมงาเตียไปชิมวะนาโมลูเรโอเลชิมวะโมยันตัวงาเปียวเมอาเมพยาธิกินโจจ่อยื่นเนดูรีลาบาพยาโหชิมวะยาอยากุอเมียวอปองโนลาบากุงเจซูรอรีอปองโหพยาโหชิมวะจาจิมะเลอคุดีเนเมยสวยโคเรหุเตอยังไสก้าวโนรอมโหญิมะปีเนปัตตะบีจิมะเลเมยสวยโลเวคันซายาเรญะไรญะไรมาไอ้มะเปียวบู
ညှောလင်းချက်တစ်ခါတစ်ခါမှမဲ့တယ်လို့ပဲခံစားတယ်ဒါပေမဲ့ကျမဆုံးဖြတ်တယ်ကျမရဲ့ချီးမွမ်းခြင်းရစ်ပလင်ကိုကျမမီးမသိစေဆက်လက်ပြီးတော့ကျမချီးမွမ်းမယ်ဘာဖြစ်လို့လဲဆိုဖခင်ကအရင်တော့ကလည်းကောင်းမြတ်တယ်အခုလည်းကောင်းမြတ်ပဲနောင်မှလည်းကောင်းမြတ်အောင်မှာဖြစ်တယ်မွေးကတော့ကျမတို့ဘာမှမပါဘဲလာခဲ့တယ်ဒီလောက်ထိတောင်ဖခင်ပို့ဆောင်လာခဲ့တယ်ဆိုလာမယ့်အနာဂတ်မှာလည
ဖျားခင်ကသူ့ခုနှစ်ခွဲအုပ်ချုပ်ရတာမဲ့ဖျားချီးမွမ်းခြင်းအလယ်မှာပဲချိန်ဝတ်တယ်ဒါတော့ဖျားညှိတွားခြင်းအလယ်မှာမချိန်ဝတ်ဘူးညှိတွားတဲ့လူတွေကိုဖယ်ပြတ်တယ်ညှိတွားတဲ့သူတွေဣသရေလလူမျိုးတွေကနှစ်40တောထဲမှာလေရတယ်ယေရှုကတော့ရက်40ပဲတောထဲမှာတွားရတယ်ဒီနေ့သင်ဟာနှစ်40နေမလားရက်40ပဲနေမလားဆိုတာသင်ရဲ့ချီးမွမ်းခြင်းလုံးမလားညှိတွားခြင်းလုံးမလားဆိုတဲ့အပေါ်မှာပဲမူ
chimon. Hallelujah, amen. Any chimon genema, payaye bono near you lie. And Ozia gone, Tawis, oh, so red, Nicala the Shama. Payaye bono, it really nine a man near you red or papilatilla. Jen do dying of Almiare Quimoyara. Wow, hallelujah. Mayon Piambatiba, the Mayas and Dudiazo, a Kanji Shima. Tawit, take it, type worry, Aloma to her Almiane du Pete. To her, it really like the mind to shout Loma, the mind to shout Loma. Jen Buego, a Almian Zondo Shimbay and Pete. The Kego, a to Zondo, sit Yama. A door zone no shimmy, and I don't know if Rilalia, a cool chain di dawego, a year lean at Hare. But you need a savvy disapola, may a champion in that room, my mammy and name. Dawego the room, mammy. Dawego through the diar, dawego through a lame at time, Pablo is a sipwari, a omians on picket, Pablo letila to a chimane to Pilopia. Hallelujah. You want chimane duga? Sipwari go omiane. You want chimane duga? Sipwari go omiane. Pablo lesro, sipwari a piani with sake da lesro. Chimanjin go with Jimma, show name Janis Sagila. A Piami Almian Genes or Chimanjin go with Jimma, Piami Almian is doing. When you type worry along with the Almian lady. Hello, hello, hallelujah. Missy, dear Yate, Gomne, Yapchet, Ame, Nineli Piomau, Ame, hallelujah. The low Gomne no go over Jara, Mapion, I Muso, you know, Jamal Matana, I know, Pieta, Winion of Mazavasi. Chimon, I murder Winion of Mazavasi. Hallelujah, Ame. The Yadu Jimmasa, a canyonless thing is a shiva. Idrila a mutarodi Payadki ain't all the tie with Twabile. At no dory, a bedu di bayame a mugo. A uchi doyava mini who Payadkin tan on I may shout jado. Tara Piaga, Yura di a uchi doyami who may no move. The champion is a theatuji kipit. Theatuji kema bayame a muga bunkan. Bunkan bayame is what Idrila son and Redema. Bowin and all. Tame to a bunkan be your throat. ဒီတွင်စစ်ပြန်ဖြစ်တယ်အဲ့လိုဖြစ်တဲ့အခါမှာဣသရေလအမျိုးတွေမတိုက်ချင်ဘူးဒါပေမဲ့မတိုက်လို့မရဘူးဟောပုံကန်နေဆိုလဲတိုက်ရမှာပေါ့အဲ့တော့မေးတယ်ဖယားကိုမေးတယ်ဣသရေလလူမျိုးတွေအရင်ချစ်ဖို့ကောင်းတဲ့အရာဘာလဲဆိုစစ်တိုက်တဲ့အခါဖယားကိုအမြဲတမ်းမေးတယ်ဟယ်လိုညီကိုမောင်မတော်ဝိညာဉ်တိုက်ပွဲဝင်မယ်ဆိုဖယားသခင်ထံကနေအတန်သေးချာနားထောင်ဖို့လိုအပ်တယ်ဟာလေလုယာဖယားကို
Pogolure, Payao Chimane Kama, the Kay Payad can a pata piro ten alone darema pore, pop, winyano popiare, a yari with the Piobolu at it. Ame, a true Payao made a coro, Padu toabido, a yin diamble, Padu shilani chi do I amle. Gabriel Letilla, a shima chi doare and what they ye gilole. A she had toared what the loes would show my day charre, hola, or through a me, Padu chiam, Payab and Bure. You daddy, a uchi do I am. And through the tide. And all the account is shown. Natal, Natal, Tide. It really lunged down the hound did it. Pay a me and you at the nueve. Who was sent the nue at the tida? Natal, not hound did it. And a duty at the yet. Pammy take on your payout me, a coro, but do a uchi dumb. You da uchi kaima, ha? That's only you da toa she and it toa. Don't be untied. And all the account is shown. Hallelujah. Tom Shitham, Jonah. Not down at her. Tom Shitham. Then Saturday, Ludra Babalao, eh? Lee down, my boy. No, tomorrow. Lee down. Did it. Hame, let me show you. Pay out, made it. Kuro. Yan do I may. But do she any damn it? You rabbit, I am. You rabbit, Bali.
ตะเจนชုံးยินเลยเปลี่ยนไตพูยินตรัสสนะชื่อฮาเลลูยาน้อมสกับไตเดชုံးเนี่ยแต่ไม่น้อมตะคาเปลี่ยนตัวไตเดต้องเจนเหมี่ยวได้อาคามาอั้นอ้อเสียก้าวเนี่ยพยาธิคันตรุนายะได้ขึ้นกูไปเลยฮาเลลูยาฮาเลลูยาทีนี้ชี้ม้วนเนี่ยลูเนี่ยณะลงตาสรว่างะเปาะงะป้องงะจองนี่ลุเลอะลงบ่ห่อตะคาเนี่ยมาไตป่วยไตเดอาคามาไตป่วยสู่กระเดวาร่ออธิไข่สรอเมรันชื่อเลยฮล่ะเออจ่องนี่เนาะไตป่วยไม่วินเนี่ยเนาะเออตุยเน้เลยสรเ
ตะติชื่อได้ดูฤทธิ์ผิดอ่ะแต่แม้ตะคาตั้วไตโลชုံးโลจောက်ตั้วได้แท้มาတော့မပါဘူးဟာလေလုယာပြန်ပြီးတော့နောက်တစ်ခေါက်ပြန်သွားတိုက်တယ်နောက်တစ်ခေါက်သွားတိုက်တယ်ရှုံးနေပြန်ပြီးနောက်မဆုတ်သွားဘူးအဲ့ချီးမွန်းနဲ့လူတယောက်ရဲ့အသက်တာမှာရှိတဲ့နှလုံးသားချီးမွန်းနဲ့ခါဟာလေလုယာဟာလေလုယာဘာမှလည်းမဖြစ်ပြန်တော့မယ်အေးအဲ့လိုမျိုးလောက်ရမှာမဟုတ်အာမင်ဆက်ပြီးတော့ချီးမွန်းနေမယ်မရ
when you type away, Yama. A cool one is a county a palace or Luria di Kijimali, the first food they ball are mala. First food get a day by a palace or the Mimia, Salu Yare, Sasari, Chitty, McDonald's, Lulu. McDonald's and Dore. Vice Arachin Dora. 5 minutes boom job. Oma Apimono, drive through the body, you know, Dore so. I'm not going to be able to get a job. When you are my Luria first food, Bejai, Piazilla, Dawin Jayon Chimwa, Piazan Lare Caturo Gano Gom Yangi Piani Bama connection, my peer. But break through my meow. Piagan Zia Pazagama Limajau, Tobamule Bamiao. I'm a bite of yed oil. Canada, Yoshin Duare. Canada. Dawin ji duare, or tell him a piece of Nelo Kanzayare. Hey, Kanzayara, ye meji, ba a deep when she let yeji. Harab did it as a sama jashi, a tashima. A harab did it as a sign of Jama Yamam hobu. A delobe, when ye hear Malipayani to get connected deity, to get go chase the deity, payat and jarity, topomu miarity, payat can a do duani, payam yamau do hagnane, a do shire, so I would see the tea. Ugwebo lure, payane shall lambo lo at it. And eat that much marumatuano, a harab ye a cream, chelamam ho. A cholure ajamlo anin. Who are lepio and lemacanai? Who the daily giant eabole? Did the daily giant say here? Babylule. Payarkin, eh? Jenny Mumishido. Payarkin, Dinima, Jamarugo. Yurake do Piercy. The Jane died, eh? Manai. Do the Jane died, eh? Manai, damn, haro sapiro when you die with him. Babylule so. Payarkin, haro, omnian, jim beach and a payapset. A day and chiman and you a jeshi bazi. A pure way, my lab. ชิมวนมาเนี่ยอาเมนยูเอเจชิชิพยาชิลาบาตะเกพยาเยญ่ม่อกดอกูเยอัตตตามาเนียอยู่ลาดีทีพยาทะคินอัตตนอจ้าดีทีโกโรโกเรยอัตตนอจนุจ้าจินเนี่ยโกโรยอตุชิจิญ่ม่อกดอจนุคันซ้าจินเนี่ยจนุเนไรลั่นช่อได้คามาจมเนไรลั่นช่อได้คากูโรญ่ม่อกดออตุตุปาราโกจนุตีจินจมุจนุสีลาบาซวยไม่ช่อเวเนอเจ็งเจ็ง ยูราเบ้เต็งชิงดีนี่มาเป้จินยูราเรียโตเลยอ่ะกาลามาชีอ่ะนี่อู้ส่องตั้วยาเต็งบัวโตเลยเนี่ยดล่ะอะคู่เจตนาดิเจอะนี่มาโตเลยเนี่ยล่ะยูราอู้ส่องไขมาชิมวนจิงโกอู้ส่องไขมาแลนตุ่ยเลยมั้ยดุริยะนี่เนี่ยยูราเรียอ่ะ อมวยเต็งนี่ปิ้วตั้วပြီးတော့เต็งเนี่ยအခါမှာလဲသူပဲဥဆောင်ပြီးတော့ตั้วပြီးတော့เต็งရတယ်ဒီနေ့ဒီလိုပဲเต็งဘုရားတတ်တာပါဖျားပေးထားတဲ့ဂတိတော်တွေကိုเต็งပိုက်တဲ့အခါမှာချီးမွမ်းခြင်းနဲ့เต็งပိုက်ပါယူရာရီရဲ့နေမြေအသက်တွေကိုတိုးချဲ့တဲ့အခါမှာလဲရှေ့ကနေဥဆောင်ပြီးတော့ဘုရားသွားခိုင်းတယ်
ini tempoh ama new territory, new level, then tuajan ni next level, next level sih deh. Tapi macam yuran itu tuah macam soye, tengok pihak kaya awam ni cembe lagi. Aibin yuran dia, apokah pihak mana le, sih ani tuah. Ini cimuan jengah apokah amiran sih deh. Then kan saja kau lu cimuan macam mahabu. Tapi me, wanita jenjari ni payah we cium me, payah kau me ram me, payah kan cium me cium me me. Hallelujah, Hallelujah, Amen. Di kalau mah me suai ku payah kan ngah jura betul cium ku bijan eh. Cuma rum jemaah nengen tu Malaysia nengen tu, entah dah tu meet azu tu, tu ye next level tu breakthrough weapons. Tengok payah kan bet happy bi pade, era garu cium an cium pade. Ye ji lah cuma rum tau mulu ada. Amen. Biar bawa ngah tema. Ye ji lana si ne bida. Ini je yang aku mahu lu. Tapi yang nak kan cerai, alam tu juga payah cium ayah, payah kau jipi ayah, payah yang nama cium ayah. Hallelujah.